ကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page ကပထမတစ်ခေါက်တုန်းက page quality အနေနဲ့ပြမှ subset တဲ့ page quality အနေနဲ့ face လို့လို့ရှင်မှာဒီ page က reach measurement ကောင်းပြီးမှ page ကလည်း0 0တော်တော်လေးအဆင်ပြေသွားခဲ့တယ်အခုတစ်ခေါက်မှာတော့ဒီ page ကမသိနားမလဲပဲဘလို့အမှားမျိုးဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့သူရဲ့ page quality စင်းရင်သားနဲ့ page မှာတင်လိုက်တဲ့ content တိုင်းအားလုံး reach measurement ကျနေတယ်ဈေးရောက်မရဘူးဖြစ်နေတဲ့အတွက်ကြောင့်မို့ page ကိုတစ်ချက်တေချာလေးစစ်ဆေးပေးပါဖြစ်နေအဲ့ဒါလေးကိုဖြည့်ရှင်းပေးပါပြောတဲ့အတွက်ကြောင့်ဒီနေ့ဒီ page ကို step by step လို့ပြီးကျွန်တော်စစ်ဆေးသွားမယ်ပြီးလို့ရှိရင်ဖြစ်နေအဲ့ဒါဘာကြောင့်ဖြစ်တယ်ဘလို့ဖြည့်ရှင်းသွားရမယ်ဆိုပြီးအားလုံး practically လို့ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဗီဒီယိုအဆုံးထိကြည့်ပေးပါအဲ့တော့ကျွန်တော်တို့ဒီ page quality တစ်ချက်တော့ဖို့ကျွန်တော်ဒါလိုက်သွားလိုက်မယ်ကျွန်တော် page quality မှာအားလုံးစိနေပါ error မရှိဘူးပထမတစ်ခါတုန်းကဒီ page owner ကျွန်တော် subset တော့ဆိုရင် page quality အနေနဲ့ဖြစ်မှာအောက်မှာ strike 3ချိန်ထိပြီးမှ page flat ဖြစ်သွားခဲ့တယ် reach engagement ကျသွားခဲ့တယ်အဲ့ဒီဥစ္စာကျွန်တော်ပြုပြင်လို့ပြီးသွားခဲ့လို့ဒီ page owner page ပေါ်မှာအလုပ်ကောင်းကောင်းမလုပ်တယ်အခုတစ်ခေါက်ပြန်မှာ page က not recommendation ဆိုပြီး page မှာ reach engagement ကျသွားခဲ့တယ်ဘာကြောင့်ကျလဲဆိုရင်ကျွန်တော် page not recommendation ကျွန်တော်တစ်ချက်ထောက်သွားပြပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် not recommendation ဆိုပြီး star မှာဒီလိုလေးချက်ချစ်ကပုံစံလေးပြသွားခဲ့တယ်ဆိုရင်ကျွန်တော် page မှာ post အသေး content အသေးဘလောက်ပဲတည်တည်လူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့် reach engagement ကျသွားခဲ့ပါတယ်လူအသစ်စီ suggest လုံးဝပေးသွားခဲ့တယ် page အကန့်အသတ်ပြသွားခဲ့တယ်ပေါ့နော်ဘာကြောင့်ဖြစ်လဲဆိုကျွန်တော်အောက်မှာတစ်ချက်ကြည့်မှဆိုရင် page violation our addresser policy ဆိုပြီးဖြစ်သွားခဲ့တယ်ဒီ page မှာရှိတဲ့ admin တယောက်က add account registered ဖြစ်နေ add အပိုင်းမှာ disable ဖြစ်နေဒါမှမဟုတ် Facebook account registered ဘာညာဖြစ်နေဆိုလို့ရှိရင်ကျွန်တော်ဒီ page မှာဒီပုံနဲ့ဖြစ်ပါတယ်အဲကြောင့်ကျွန်တော် page ကိုအလုပ်လုပ်ပြီးသွားတဲ့ဆိုရင် page မှာရှိတဲ့ admin account တွေအားလုံးကတန်ရှင်းသေးရမယ်ဘာ error မှရှိလို့မရပါဘူး corporate error ရှိတယ်ဒါမှမဟုတ် add registered violation ဘာညာဖြစ်တဲ့ဆိုရင် page အတွက် affect ဖြစ်ပြီးမှ page မှာ reaching engagement ကျပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီး video အသေးစိတ်အပေါ်မှာလည်းကျွန်တော်တင်ထားပေးပါတယ်အခုတစ်ခေါက်မှလည်းကျွန်တော်တခြားလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အကယ်လို့ဒီ page မှာရှိတဲ့ admin account မှာ copy content တင်ထားတယ် copy post တင်ထားတယ် misbehavior violation content ဘာညာတင်ထားတယ်ဆိုလို့ရှိရင်လည်း account မှာ strike ထိပြီးမှ page မှာလည်း error တက်တဲ့အတွက်ကြောင့်မို့ reaching engagement ကျတဲ့အတွက်ကြောင့်မို့ဒီ page မှာရှိတဲ့ admin account အားလုံးတန်ရှင်းသေးရမယ်တကယ်လို့ register ဖြစ်နေတဲ့ error ဖြစ်နေတဲ့ account ဆိုဒီ page ကနေ remove လုပ်လိုက်ပါဒါမှမဟုတ် fix လုပ်ပြီးတော့လိုက်နောက်တစ်ခုကျတော့ကျွန်တော် page မှာ violation content ဘာညာတင်ထားတယ်ဆိုရင်လည်းဒီပုံစံဖြစ်တဲ့ violation content ဆိုတာကိုယ်ပိုင် content မဟုတ်ဘဲနဲ့ third party ခွင့်ပြုမရှိဘဲသူများ content တွေအလွယ်တကူ download ဆိုပြီးတေချာ edit မလုပ်ဘဲတင်နေဆိုရင် page မှာတချို့ content တွေမှာ copyright flag မပြပေမဲ့ copyright ရှိတယ်ဆိုလို့ရှိရင်ကျွန်တော် page မှာ reach engagement ကျသွားခဲ့တယ်နောက်တစ်ခုကကျွန်တော် page မှာတင်ထားတဲ့ post content တွေကို page admin page owner ကိုယ်တိုင်အခြား group ပေါင်းများစွာမှာ tag ဟာတလဲလဲ share လုပ်ပြီးသွားတယ်ဆိုရင်ကြာလာလို့ရှိရင် page က violation ဖြစ်သွားခဲ့တယ်ဒီလိုမျိုး not recommendation ဖြစ်သွားခဲ့တယ်ဆက်လက်ပြီးအမှားလုပ်မယ်ဆိုရင်ကျွန်တော် page မှာ page ကိုလည်း strike ဘာညာထိသွားခဲ့တဲ့အတွက်ကြောင့်မို့ error နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကိုကျွန်တော်တို့အသေးစိတ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page ကဘာကြောင့် not recommendation ဖြစ်လဲဆိုလို့ရှိရင်ဒီ page မှာ boost အပိုင်းမှာ error တက်နေတယ် boost university ဆိုပြီးဖြစ်သွားခဲ့တယ် page back ကနေ page not allowed to address ဖြစ်သွားခဲ့ပါတယ်ဒီ page မှာတင်ထားတဲ့ post content နဲ့အားလုံး right ဖြစ်တယ်ကျွန်တော်ပြောတဲ့အတိုင်းဒီ page admin အားလုံးတက်ရှင်းတဲ့ဆိုတင်ထားတယ်ပြီးလို့ရှိရင်ဒီ page မှာရှိတဲ့ admin account တွေလည်းအားလုံးတက်ရှင်းတဲ့အားလုံး right ဖြစ်တယ်ဖြစ်တဲ့ပြဿနာတစ်ခုပဲရှိတယ်ဒီ page ကpage not allowed to address ဖြစ်တဲ့အတွက်ကြောင့် error ဆိုကျွန်တော်တစ်ချိန်တော့ပြပါမယ်ဒီမှာတစ်ချက် home ရောက်လာစနေနဲ့အောက်ဆင်းသွားမယ်ဆိုကျွန်တော်ဒီမှာ boost post ဆိုပြီးရှိရကျွန်တော်ဒီဥစ္စာတစ်ချက်ထောက်သွားကြည့်မယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page not allowed to address ဆိုပြီးပြထားတယ်ဒီပုံစံမျိုးဖြစ်သွားခဲ့ပြီဆိုရင် page မှာ error တက်ပါတယ် reach engagement ကျတယ်ဈေးရောက်နေဆိုရင်ဈေးရောက်ဈေးဘာညာကျသွားခဲ့တယ် page နဲ့ပတ်သက်ပြီးအလုပ်လုပ်တယ်ဆိုလို့ရှိရင်ကျွန်တော် page လည်းတန်ရှင်းတည့်ရမယ် boost အပိုင်းမှာလည်းတန်ရှင်းတည့်ရမယ်ဒီ page မှာရှိတဲ့ admin account တွေအားလုံးတန်ရှင်းတည့်ရမှတယ်လည်းကျွန်တော် page ကပုံမှန်လေး ranking လုပ်ပြီးသွားလို့ရပါမယ်အခုဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုအားလုံးကျွန်တော်ဒီမှာ step by step လုပ်ပြီးကျွန်တော်ပြပြပေးမယ်ဒါကျွန်တော် part 2 video မှာကျွန်တော်ပြပြပေးမယ် part 1 video ဆိုတခါတည်းအရှည်လိုက်ဖြစ်သွားခဲ့မယ်ဆိုတဲ့အတွက်ကြောင့် part 2 video မှာကျွန်တော်အစင်လိုက်လုပ်ပြီးကျွန်တော်ပြပြပေးမှာပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page နဲ့မသိနားမလဲပဲသူကိုယ်တိုင် request ပြုတင်ပြီးသွားခဲ့တဲ့အတိုင်းပဲဒီဘက်မှာ main menu ဖြစ်ပြီးဒီဥစ္စာ error ကြံခဲ့တယ်ပေါ့နော်တကယ်လို့ကျွန်တော်တို့ request ပြုတင်နေဆို man ကနေဆိုရင်ကျွန်တော်ဆိုဒီမှာချက်ချင်းဒီ reflect ဘာညာပြမှာသူ result ပြမှာပေါ့နော်ပြီးဒီဘက်မှာတစ်ချက်သွားကြည့်မှဆိုလို့ရှိရင်တော့ဒီ page owner တင်ထားတဲ့ဥစ္စာ process ကနှစ်ခုရှိပြီးသုံးခုမှကျန်နေတာပေါ့နော်ဒါပေမဲ့ဒီ page owner တင်ထားဥစ္စာအလွယ်အချော်ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုရင် part 2 video မှာကျွန်တော်တစ်ခါလေးပြပြပေးမှာဖြစ်ပါတယ်